ကိုဗစ် -19 ရဲ့ကြောင့်အပန်းဖြေမြို့တော်ပြည်ဦးလင်ကိုခီးသည်တွေမလာကြတော့တဲ့အတွက်အလားသီးမင်းလဲတွေရက်တီဖို့ခက်ခဲလာပြီးမြင်းကိုအသားပေါ်ရောင်းချမှုတွေဖြစ်လာပါတော့တယ်။ဝင်ငွေမရှိတော့တဲ့အတွက်မြင်းလဲပေါင်းသူတွေအနေနဲ့မြင်းစာကိုကျွေးရမရှိတော့သလိုကိုယ်တိုင်လည်းစားဝတ်နေရေးမပြည့်လည်တဲ့အတွက်မြင်းတွေကိုအသားပေါ်သူတွေရောင်းချရတဲ့အခြေအနေထိဖြစ်လာတာလို့မြင်းလဲပေါင်းနေသူဥမောင်လေးကပြောပါတယ်။မြင်းလဲဆရာတွေကလည်းဈေးဥမပေါက်ကြပါဘူး။တက်လာကြော်ပါပြီ။ခီးသည်လည်းအသွားလာလည်းမရှိဘူး။ကဘာကယောဂဖြစ်တဲ့အလျောင်းနဲ့အားလုံးလိုလိုပဲဒီအားလည်းရင်ဆိုင်နေရပါတယ်။တို့ဒီလက်လုံးနဲ့လက်စားသမားတွေဖြစ်နေတဲ့အတွက်မြင်းကိုမျက်သားလည်းပဲတွေ့နိုင်တယ်။မြင်းစားတဲ့ခွဲတွေပါတော့မတွေ့နိုင်ကြဘူး။မတွေ့နိုင်တော့နောက်ဆုံးလမ်းရှာကြရတော့ဗျာ။ဒါစလိတ်ဆံတွေကဆက်ဆုံးသွားတဲ့အထိဖြစ်လာတာပေါ့။ဝင်ငွေလုံးဝမရှိတော့တဲ့အပြင်တက်ဆိုင်ရကလည်းထောက်ပံ့မှုတွေမပေးတဲ့အတွက်စားဝတ်နေရေးပါခက်ခဲလာနေပြီလို့မြင်းလဲမောင်းနေသူကိုဝါကြီးကပြောပါတယ်။ဈေးစဉ်ဝင်ငွေကိုမရှိသလောက်ကိုဖြစ်နေတာဗျာ။တို့ကင်တာကတော့မြင်းရင်ကြတော့စီပင်ဟာပဲကင်တယ်ဗျာ။ဟိုခုလို့ဖြစ်တဲ့ဟာတော့ကျွန်တော်တို့ပေါ်ကျောဘန်ကိစ္စံပေါ်နဲ့ကျွန်တော်တို့မြင်းလဲဒီမြင်းရင်ပေါ်တော့ကြည့်ထားတော့မရှိသေးဘူးခင်ဗျလက်ရှိအခြေအနေများအတွက်တိုင်းဒေသကြီးဆိုရဖွဲ့အနေနဲ့ပြည်သူများအားလုံးကိုထောက်ပံ့ပေးနိုင်ဖို့အတွက်စီမံချက်ရေးဆွဲနေတယ်လို့မန္တလေးတိုင်းဒေသကြီးဆိုရဖွဲ့ရှမ်းတိုင်းရင်းသားလူမျိုးရေးရာဝန်ကြီးဌာနဝန်ကြီးဦးစန်းပန်ဆိုင်ကပြောပါတယ်ကိုထောက်ပံ့နိုင်ဖို့ဆိုတော့အခုတော့စီမံချက်ရေးဆွဲနေပါတယ်ရေးဆွဲနေတဲ့အချိန်မှာကျွန်တော်တို့နိုင်ငံတော်ရဲ့အသက်အပိုင်းခြားဖွဲ့ချမှုရစားသုံးနိုင်တဲ့အတိုင်းလာကိုကျွန်တော်တို့အသက်70နှစ်အောက်ရဲ့ဆယ်နှစ်ကနေ40ရဲ့နောက်41နဲ့41အထက်ရဲ့အဲ့ဒါကိုကျွန်တော်တို့အဲ့ဒီဟာတော့အခုတွက်ချက်နေလုံးဝဖြစ်ပါမြင်းကောင်တရက်ကိုကျွေးမွေးစေ2500ကျက်ခန့်ကုန်ကြမှုကိုမကြခံနိုင်တဲ့အတွက်အသားဖော်တဲ့လူတွေထံကိုရောင်းချမှုတွေရှိလာတာဖြစ်ပါတယ်။မြင်းသားတစ်ပိတ်သားကိုကျက်1000နှုန်းနဲ့တကောင်5သိန်းကျက်နှုန်းသာရပေမဲ့စားဝတ်နေရေးအတွက်အဆင်ပြေတာကြောင့်ရောင်းချရတာဖြစ်တယ်လို့သိရပါတယ်။ဒီလိုမျိုးတွေမဖြစ်စေဖို့အတွက်နိုင်ငံတော်အနေနဲ့ချင်းငွေထောက်ပံ့မှုတွေကိုလှုံ့ဆော်ပေးစေချင်တယ်လို့သိရပါတယ်။ကျွန်တော်ထက်မြက်ပါ